အားလုံးမင်္ဂလာပါ။ဤဗီဒီယိုသည် Textpad တွင်စာရင်းသွင်းလိုပြီးအမြင့်ဆုံးစုချေးငွေကိုရယူလိုသူများအတွက်ရည်ရွယ်ပါသည်။ Bookmaker တွင်အလောင်းစားလောင်းလိုသောကစားသမားများအားလုံးသည်မှတ်ပုံတင်ခြင်းလုပ်ငန်းစဉ်ကိုအပြီးသတ်ရပါမည်။ဒီလိုလုပ်ဖို့တင်ဖုန်းဒါမှမဟုတ်ကွန်ပျူတာမှာ browser ကိုဖွင့်ပါရှာဖွေမှုပါမှ Textpad ကိုရိုက်ထည့်ပြီး site ကိုသွားပါထို့နောက်မှတ်ပုံတင်ခြင်းခလုတ်ကိုနှိပ်ပါ။စာရင်းသွင်းရန်နည်းလမ်းများစွာရှိပါသည်လူမှုကွန်ရက်များနှင့် instant messenger များမှတဆင့်မိုဘိုင်းဖုန်းနံပါတ်ဖြင့် email မှတဆင့်အမြင့်ဆုံးစုချေးငွေကိုရယူရန် email ရွေးချယ်မှုကိုရွေးချယ်ပြီးတင့်လျော်သောကွက်လက်များကိုဖြည့်စွက်ပါ email ကိုအသုံးပြု၍တစ်ခါဖြင့်မှတ်ပုံတင်ခြင်းသည်အနည်းငယ်ပိုကြပါသည်အကောင့်တစ်ခုဖန်တီးရန်တင့် data အမည်နောက်ဆုံးအမည်အီးမေးလ်နိုင်ငံမျိုးဖုန်းနံပါတ်ကိုရေးကိုရာစကားဝတ်နှင့်အရေးအကြီးဆုံးမှာပရိုမိုးရှင်းကုတ်ကိုထည့်ပါ DAF 24 Hindi အမြင့်ဆုံးဘောနပ်စ်2ရအထိပေးသည်ထို့နောက်မှတ်ပုံတင်ခလုတ်ကိုနှိပ်ပါ site သို့ link ကိုမှတ်ချက်များတွင်ပေးဆောင်မည်ဖြစ်ပြီးငင်းကိုနှိပ်ခြင်းဖြင့်တင်သည့်အများဆုံးစုချေးငွေကိုရရှိလိမ့်မည်ထို့နောက်တင်အကောင့်ကိုငွေဖြည့်သွင်းပြီးတင်၏အမြင့်ဆုံးစုချေးငွေကိုရယူလိုက်ပါစာရင်းသွင်းပြီးနောက် site ကိုဝင်ရောက်ရန် link တစ်ခုပါရှိသော email တစ်စောင်ကိုတင်ရရှိပါလိမ့်မည်